လက်ကျဲကိုင်းဆွဲတဲ့မိအိမ်အလင်းရောင်ဟာတောက်ပါတယ်အားလုံးကလမ်းပြဖြစ်သွားလို့ရပုတ်ခဲ့ပြီအပြန်မောင်ပါတဲ့ဆိုတဲ့ဆိုတော့မှမရင်တွေခုမှမောင်ထွက်တဲ့ဝင်တဲ့မြပြင်းတော့မိအိမ်ငါငိမ့်ခဲ့ပြီရင်ကျွသွားလို့ရဲ့ကန်တဖက်ကိုရဲ့အဆုံးကိုလင်းလို့ရဲ့တဲ့ခွေတော်ရမောင်နှုတ်ဆက်ပြီးငါအိမ်ပြန်ခရီးကြတော့လေဒီလိုရဲ့ခံကနှစ်ဆက်လို့ပြေငယ်ငယ်အဲ့ကွယ်မလက်တိုင်းတွေအကျိုးပဲလို့တဲ့တွေကအလုံးမလုံးတော့ကဲအခုပဲလို့ပြန်မလဲစူတောမငါရင်တွေကုန်မမောဖြစ်တဲ့ဝင်တမပြင်းလွန်းတော့မိအိမ်ငါငင်းခဲ့ပြီမင်းတို့ပါလို့ရဲ့ကန်တဖက်ကိုရဲ့အဆုံးကိုလင်းလို့ရဲ့တဲ့ခွေတော်ရမနှုတ်ဆက်ပြီးငါအိမ်ပြန်ခရီးကြတော့လေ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 ကန်ငါနှုတ်ဆက်လို့တဲ့ငင်းငယ်ဟာအဲ့ကွယ်ရဲ့ဆိုင်ကိုအကျိုးပဲလို့တဲ့တွေအားလုံးမလုံးတော့ကဲအခုပဲလို့ပြန်မလဲကဲအခုပဲလို့လုံးလဲကဲအခုပဲလို့ပြန်မလဲကဲအခုပဲလို့လုံးမလဲThank you.
kai swe de mi eng lin yang ha taw pa de a long ko nga ha lan da phit twa lo ya po ne bi pyan mong ba le so de su do ja ma yin nwe khong nga mo twat twat win na nya pye lo ga mi eng ha ngai ngai de min no twa lo de kan de phet ko ywet so mo lin lo ye te phwe taw yan ma no sat pi nga eng pyan khi ja lo ha ekwe nga yoe dai me ha to belo